အလုံးမင်းလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆူပါတယ်ချန်ပယူပေးတတ်ဒီအလုံးမင်းလာပါဒီမီခေတာရဲ့အာစနယ်ကအခုလက်ရှိမှာကျွန်တော်နောက်ဆုံးပွဲစဉ်ပွဲလीဒါပွဲစဉ်မှာကျွန်တော်ဘုံမောက်ကိုရှုံးသွားတယ်ရှုံးရတဲ့ပွဲမှာသူဘာပြောလဲသူဘာမှမပြောဘူးเนาะအနီကက်တွေဘာမှမပြောဘူးကျွန်တော်တို့ဒီညမှာအမှအကြီးကြီးနှစ်ခູ່ကျွလွန်ခဲ့တယ်တစ်ခູ່ကပွဲအတွင်းမှာအကြီးမားဆုံးအခွင့်အရေးကိုမာတင်နလီရတယ်အသုံးမချနိုင်ဘူး အဲ့တော့မှချနိုင်တဲ့နောက်ဆက်တွဲအနေနဲ့ကျွန်တော်တို့အပြည့်ပေးခံလိုက်ရတယ်။သူအနီကပ်ကိုသူမန်ရှင်းမလုပ်သွားဘူးနော်။ဟုတ်တယ်အဲ့ဒါလေအနီကပ်အနီကပ်ကท rossos ရဲ့အမာဆာလီဘာရဲ့ဒါမလိုလားတဲ့ဒီ risk ယူပြီးတော့တတင်းကားဆုံးဖြချက်အမှားဆိုရင်ဆယ်ယောက်ဆယ့်တစ်ယောက်ကစားတဲ့အချိန်မှာကျွန်တော်အဲ့လောက်တ í စိုးစိုးဝါမဖြစ်ခဲ့ဘူး။အဲ့ဒီနေရာမှာ martinelli ကအနိုင်ကိုဖြစ်ပြောင်းလဲလိုက်လို့ရှိရင်ဒီဘက်က difference ဆိုဒီနဲ့သုံးမှတ်ယူပြီးတော့တယောက်ရောက်တိတိုင်းသုံးမှတ်ယူပြီးပြန်လာအာ။ဂါဘီမဲတတင်းကားဆုံးဖြချက်အမှားရဲ့ martinelli ကိုတည်းမตีချာဘူးကျွန်တော်ပြောချင်တာ martinelli ကိုအပြည့်ပြောနေတာမဟုတ်ဘူးဟို away from home သွားတဲ့အခါမှာဒီရောက်ထုတ်ခံရတဲ့အခါမှာကိုယ့်ရ chance ကအများကြီးရတာမဟုတ်ဘူးရှာရှာပပရတဲ့နေရာတကယ် clear catch chance တွေကတီချာပေါက်ကိုသူပြောင်းလဲနိုင်တဲ့အခြေအနေတစ်ခုကိုကိုက phantomy လုပ်ရတယ်ကို့ဘောကိုခွင့်ရရလိုက်တဲ့အချိန်မှာကိုအတုံးမချနိုင်ခဲ့ဘူးအတုံးမချနိုင်ဘူး1မိနစ်ချာမှာကို punish လုပ်ခံရတယ် punish မပေးခံရတယ်ဟိုဘက်ကစပြီး right crease တကူးသွင်းသွားတယ်နောက် ချင်းချင်းไควบเพนัลตี้သွင်းตวายสออ่ารากะอาเททาပြောไว้สกาเบ่หมั่นเน่ကျွန်တော်တို့အခွင့်အရေးရခဲ့တယ်အဲ့အခွင့်အရေးကအကြီးမားဆုံးအခွင့်အရေးပွဲတစ်ခုကိုချင်းချင်းဖြစ်သွားနိုင်နေတယ်ကျွန်တော်တို့အခွင့်အရေးရခဲ့တယ်ဒါပေမဲ့အသုံးမချနိုင်ဘူးအဲ့အတွက်ကြောင့်ကျွန်တော်အပြစ်ပေးခံရတယ်ဒီလိုမျိုးဒီကြမ်းထဲမှာအနီကတ်ကတော့ဗျာဘောလုံးသမားတိုင်းဖြစ်လိဖြစ်တာပဲဗန်တိုင်လည်းထုတ်ခံရတာပဲမာဒီနီလည်းထုတ်ခံရပါပဲကာနာဗာရိုလည်းထုတ်ခံရမှာရီယိုဖာဒီနန်ဗီတီအကုန်လုံးထုတ်ခံကြတာ ဒီတော့တိတ်ဆောတကတက်ချင်မလို့ဒါပေမဲ့ဆလီဘာမပါနိုင်လိုက်တဲ့အချက်သူသားမထုတ်ခံရဘဲနဲ့အဲ့လိုဘလုံးကြလို့1/1လွတ်တော်လို့ဂိုးသွေးရှင်တောင်မှ၁၁ယောက်၁၁ယောက်နဲ့အချိန်ရွေးပြန်လာနိုင်မဲ့အနေထားမျိုးရှိခဲ့တာနောက်တစ်ခုကအဲ့ Evernison ကရိုးဂူကဂူဘူးတည်ကြမလားမတည်ကြဘူး50 50မဟုတ်တော့မှာ80 20ဖြစ်ဖြစ်80 70 30လည်းဖြစ်နိုင်တာပဲဒါဆိုတော့ why why ကိုကြီးလွတ်သွားတယ်ဆိုဒီတိုင်း out maybe saliva လေးဟိုလုံလုံကြီးမဖြတ်နိုင်အောင်တော့มาเปลี่ยนไลท์ပြီးတော့ recover အနည်းတော့တော့ခူတာပါ냐ဆိုကန်းရတာဗျာ comfortable မဖြစ် Bene why ဖြစ်ဖြစ်ပဲ save ဖြစ်ဖြစ်ပဲကိုယ်လေးလဲကိုသွားမယ်ကိုသွားရင်လည်း there we go အသာပြန်ဆားလို့ရတယ်ဆိုတော့อาเทศတာပြောတာရှင်းတယ်အမားနှစ်ခုကျွလုံးတယ်အမားအကြီးနှစ်ခုကျွလုံးတယ်အဲ့အတွဲကြောင်းကျွန်တော်ဒီပွဲရရလက်ကျွန်တော်လက်လှုပ်ခေရတယ်တော့ဒီอาဒီမှာကျွန်တော်3ချိန်ဟိုအနီးကပြခါရပြီဒါက Rice ကို ဒါ brighton နဲ့ဘွယ်မှာတချေပြခံရတယ်ကျွန်တော်တို့တစ်ဖက်ကတစ်ဘွယ်မှာပြခံရသေးတယ် man city နဲ့ဘွယ်မှာ throso ပြခံရတယ်အခု di ဘွယ်မှာပြခံရတယ်သုံးဘွယ်ဆိုတော့ discipline by arne တွေအချက်တစ်ချက်ရေးကိုယ့်ရဲ့ individual အမှားတွေအောင်ရှုံးသွားမှာအထက်ကအဲ့ဟာတွေဘာမှမပြောဘူးเนาะအဲ့လိုကြီးမပြောသွားဘူးအဓိကပြောသွားတာကအခွင့်အရေးကိုအသုံးမချနိုင်တဲ့အတွက်ကျွန်တော်တို့ di ဘွယ်ကို di ဘွယ်မှာအပြစ်ပေးခံရတယ်ဒါပဲဟုတ်တယ်လေ ကျွန်တော်တို့အနီးကနေပတ်သက်လို့ကျွန်တော်ဘာမှ reason သပေးလို့မရဘူးဗျာ။အာ DWG ကငါတို့ရစ်တယ်လို့ပါတို့။အမှန်တိုင်းပြောရင်အဲ့ဒါမှန်တယ်ဗျာ။ Last <laughs> offender အခိုးသွင်းတဲ့ opportunity ကိုတားဆီးတာ။ဘာမှတိတ်မျိုး complaint တက်လို့မရ။အဲတခါကျွန်တော်တို့ rights indicate ပြတော့လေအဲ့ပုံစံပဲကျွန်တော်တို့က delay ဖြစ်အောင်လုပ်ခဲ့တယ်ပေါ့ဗျာ။ rights ကနည်းနည်းလေးတော့ပပလေးတော့ပုတ်လိုက်တယ်ဒါပေမဲ့ DWG က pressure ပေးတာခံရတော့ Chris Carverer တော့မစုံဘဲချက်ချင်းထုတ်လိုက်တယ်။တခါ Mike Oliver ရဲ့အလုံးဒါပေမဲ့ Troso လူရဲ့ချက်ရှိရှိတိုက်လိုက်တယ်ဒါပေမဲ့မလွအားပဲလို့ဘလုံးမကန်တဲ့ပုံဆိုတော့ဒီလိုအမားတွေဟာကျွန်တော်တို့ကျူးလွန်ခဲ့တဲ့အတွေ့အကြုံကျွန်တော်ကို့မှတ်ရမယ်အစားမှာကျွန်တော်နှမှတ်နဲ့ချိန်လိုက်ခဲ့ရတယ်ဆိုတော့မာတင်နလီသာပွဲအတွေ့မှာကျွန်တော်မာတင်လေးကိုအပြစ်မပြောဘူးနော်ဒီဟာဒီမှာသူပြန်ကောင်းနေပြီမာတင်နလီသာပွဲအတွေ့မှာ အဲ့အាយရသွားတဲ့အချန့်ကိုရဂိုးဖြစ်ပြောင်းရင်ကျွန်တော်တို့အချိန်မြင့်သုံးမှတ်နဲ့ပြန်လာနိုင်နေတယ်။ဘာလို့အဲ့ချေဘိုးမော်ဘာမှအိုင်ဒီယာရှိတာမဟုတ်ကျွန်တော်တို့ကလည်းဟိုခံစည်းကြီးကိုပိတ်ကန်လို့မရဘူးဗျာငါတို့ကိုအနိုင်လိုချင်တဲ့အသိင်းဖြစ်တဲ့ကြောင့်ကျွန်တော်တို့ကဖွင့်ကန်ရတဲ့ခါမှာဘိုးမော်ကိုချန်ပေးတာ။ဥပမာအဲ့မာတင်နလီလုံးတာကျွန်တော်တို့ဂိုးသွင်းရင်ကျွန်တော်တို့ပိတ်ကန်ဘိုးမော်ဂိုးရချင်မှရတော့မှာ။ကန်ကြံကောင်ကိုကျွန်တော်တို့ကောင်တာတောင်ထိုက်ရအောင်မှာ။ဒါမှမဟုတ်အဆုံးတက်ကပါလေ။ကိုကအခွင့်အရေးကိုအသုံးမချဘူး။အဲ့သုံးချန်ရတဲ့အတွက်အပြစ်ပေးခံရတယ်။အမားကျွလုံခဲ့တဲ့ ทีมมาเร่အမှားနှစ်คู่ကအမှားနှစ်คู่ကဒီပွဲကိုကျွန်တော်ပေးဆက်ခဲ့ရတယ်ဒီပွဲတော့ဒီပွဲကိုကျွန်တော်လက်လွတ်ခဲ့ရတယ်ဒါအားထိတာမှန်နေဒါကျွန်တော်ပြောရလဲအမှန်ပဲဆိုတော့ဒါအာစနယ်သေ2024ရဒီဟာဒီတွေ့ရပထမဆုံးရှုံးပွဲတွေ့သွားတာပါအားလုံးကျေးဇူးတင်ပါတယ်